အားလုံးပဲမင်္ဂလာပါခင်ဗျဘလော့ပိုင်းကိုမျိုး YouTube channel လေးကနေပြန်လဲကြိုဆိုပါရစေဒီဗီဒီယိုမှာတော့မိတ်ဆွေတို့ကဗီဒီယို editing လုပ်တဲ့အခါမှာကိုမလိုအပ်တဲ့စာသားတွေကိုဘယ်လာအသုံးပြုပြီးစာသားတွေကိုဝါတဲ့နီလန်လေးကိုအသေးစိတ်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကပထမအဆုံး cut အထဲကိုဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ new video ကိုနှိပ်လိုက်မယ်ခင်ဗျဒါဆိုရင်ကျွန်တော်တို့ကကိုလုံးမဲ့ဗီဒီယိုတစ်ပုဒ်ကိုရွေးချယ်လိုက်မယ်โอเคဒါကျွန်တော်ဗီဒီယိုကိုနည်းနည်းလေးဖွင့်ကြည့်လိုက်မယ် A man stood on the gallows. โอเคဒီမှာဗီဒီယိုမှာအင်္ဂလိပ်စာသားကြီးကိုကျွန်တော်ကဝါပစ်ပဲပေါ့ဗျာဒါဆိုတော့ကျွန်တော်ကဗီဒီယိုကိုလက်နဲ့တစ်ချက်ထောက်လိုက်မယ်ဗီဒီယိုကိုလက်နဲ့တစ်ချက်ထောက်ပြီးတော့အောက်ကမီနူဘားလေးတွေက UV gate ကိုနှိပ်လိုက်မယ်โอเค UV gate ကိုနှိပ်ပြီးရင်ကျွန်တော်က over လေးကိုဆက်နေလိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်က over လေးဗီဒီယိုကိုဟိုရှေ့ဆုံးအထိကျွန်တော်ဆွဲပို့လိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်က over လေးဗီဒီယိုကိုလက်နဲ့တစ်ချက်ထောက်လိုက်မယ်အောက်ကမီနူဘားလေးရဲ့ညာဘက်တောက်မှာရှိတဲ့ method ကိုဝင်လိုက်မယ် method ကိုဝင်လိုက်လို့ရှိရင်ကျွန်တော်က rectangle ကိုရွေးလိုက်မယ်ခင်ဗျ rectangle ကိုရွေးလိုက်တဲ့အချိန်မှာကျွန်တော်က A man. ဒီစာသားရှိတဲ့နေရာလေးကို rectangle ကိုရွှေ့မယ်ပေါ့နော်ကိုလိုချင်တဲ့ပုံစံလေးပြောင်းလို့ရပြင်လို့ရတယ်ကိုကဒီမှာဒီစာသားနားလေးမှာနည်းနည်းထက်အောက်ကလေးကိုကျင်းမယ်ဘေးလေးကိုဆွဲမယ်ဒီလိုမျိုးလေးပေါ့ဒီလိုမျိုးလေးကိုစိတ်ကြိုက်ထားပြီးသွားလို့ရှိရင်ကျွန်တော်တို့ကအမှန်ချက်ကိုနှိပ်လိုက်မယ်အမှန်ချက်ကိုနှိပ်ပြီးတော့ကျွန်တော်တို့ကအောက်ကမီနူဘားတွေကဟိုရှေ့နားလေးမှာရှိတဲ့ effect ထဲကိုဝင်လိုက်မယ်effect ထဲရောက်လို့ရှိရင်ကျွန်တော်က video effect ကိုရွေးလိုက်မယ်ခင်ဗျဗီဒီယို effect ကိုရွေးပြီးလို့ရှိရင်တချို့ကဒီနားလေးမှာဘလာဆိုပြီးတန်းပေါ်တယ်ပေါ့နော်ကျွန်တော်ကဘလာမသုံးတာကြာသည့်အတွက်ကျွန်တော်ကရိုက်ရှားလိုက်မယ် BLUR ဘလာဆိုပြီးတော့ရိုက်ရှားလိုက်မယ်အဲ့ဒီမှာကျွန်တော်တို့ဘလာ effect ကိုတွေ့တယ်ခင်ဗျအဲ့ဒီကကိုကြိုင်းနေတဲ့ဘလာ effect တခုကို A man stood on the gallows, moments away from it. ဒါဆိုလို့ရှိရင်ဗီဒီယိုကစာသားကဝါသွားပြီဖြစ်တယ်ဒါကိုကျွန်တော်ကနည်းနည်းလေးပိုဝါကျင်တယ်ဆိုလို့ရှိရင်ဒီမှာအရှော့တင်လေးလုပ်လို့ရတယ်ဒီကောင်ဆိုနည်းနည်းလေးပို A man stood on the gallows. โอเคဒါကတော့ဗီဒီယိုထဲမှာပါတဲ့စာသားတွေကိုဘယ်လာအသုံးပြုပြီးဝါတဲ့နီလန်လေးဖြစ်ပါတယ်